ရောမမင်္ဂလာပါရှင်။ဟုတ်ကျမတို့ဒီယာတီသွေးဆိုင်ရာထောက်ပံ့မှုနဲ့ပါခြင်း video property ကိုမဖြစ်ရှင်းမဲ့နဲ့ယာတီသွေးဆိုင်ရာတရားမျှတမှုတွေရရှိနိုင်လားဆိုတဲ့ကောင်းဆောင်ကိုဆွေးနွေးတော့မှာပဲဖြစ်ပါတယ်ရှင်။ဟုတ်ကျမတို့ပေါ့နော်ဒီယာတီသွေးဆိုင်ရာ period property အကြောင်းကိုပြောမယ်ဆိုလို့ရှင်ကျမတို့အခုလက်ရှိမြန်မာနိုင်ငံမှာကြုံတွေ့နေရတဲ့အကြောင်းတွေကိုအရင်ဆုံးဒီစားလေးစဉ်းစားရမယ်ပေါ့နော်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျမတို့နိုင်ငံအနှံ့အပြားအများပြားမှာအခုဆိုလို့ရှိရင်ကျမတို့နိုင်ငံရဲ့လက်ရှိကြုံနေရတဲ့အနေအထားအရာ period property ကပို့ပြီးတော့ကိုကျမတို့ကြုံတွေ့နေရတယ်ခံစားနေရတယ်ဒီတော့ကျမတို့ကဒီတရားမျှတမှုတွေဘာတွေကိုကျမတို့ equity ပေါ့နော် equity ကိုရောက်နိုင်လားဒီဟာတွေကိုမဖြေရှင်းမဲနဲ့ဆိုတာကျမတို့ဒီလိုမျိုးထောက်ပံ့မှုနည်းပါးတဲ့အရာကိုအိုးကျမတို့ကမလုတ်ပေးနိုင်မဲနဲ့တော့ဘလို့မှဖြေရှင်းလို့မရနိုင်ဘူးဆိုတာကိုအရင်ဆုံးအနေနဲ့ပြောချင်ပါတယ်ပေါ့နော်ဘာကြောင့်မလို့လဲဆိုလို့ရှိရင်ကျမတို့ပထမဦးဆုံးအနေနဲ့ယာတီသွေးနဲ့ပတ်သက်တဲ့ဗဟုသုတအသိပညာကျမတို့လူမှုအတိုင်းဝိုင်းပတ်ဝန်းကျင်မှာမရှိနေဘူးယာတီသွေးကဘာကြောင့်မို့လို့ဖြစ်ပေါ်တယ်ယာတီဆံဝင်ဘာကြောင့်မို့လို့ပေါ်တယ်ဒီယာတီသွေးနဲ့ပတ်သက်ပြီးတော့ကျမတို့ရဲ့ knowledge တွေဗဟုသုတတွေကိုအမှန်ကန်တဲ့ဗဟုသုတ knowledge ဒီမဟုတ်ပဲနဲ့အယူအဆအမားတွေပဲလက်ဆင့်ကမ်းနေတယ်အဲကျမတို့အယူအဆအမားတွေပဲသိနေတဲ့အတွက်ကြောင့်မလို့ကျမတို့အနေနဲ့ဒီလိုမျိုးအကြောင်းအရာတွေကအခုလက်ရှိမှာပေါ့ကြုံနေရတယ်အပြီးလို့ရှင်ကျမတို့အနေနဲ့ဒီ period ကို period property ပေါ့နော်ဒီလိုမျိုးကြုံနေရတဲ့အတွက်ကြောင့်မလို့ကျမတို့အမျိုးသမီးတွေယာတီလာသူတွေကဘာတွေကိုထပ်ကြုံရလဲဆိုလို့ရှင်ဒီအမျိုးသမီးကတော့ယာတီလာနေတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့သူ့အတွက်လိုအပ်တဲ့ဒီတန့်ရှင်းရေးလုပ်ဖို့အရာတွေသူ့အတွက်လိုအပ်တဲ့ပစ္စည်းတွေကိုမပေးနိုင်တာမျိုးတချို့မိသားစုတချို့အတိုင်းဝိုင်းနေမှာဆိုလို့ရှင်အသုံးဆွဲခွင့်မပေးတာမျိုးပေါ့နော်ကျမတို့ကြားဘူးနားဝိုင်းရှိတယ်တချို့ဆိုလို့ရှင်လည်းအခုတည်းကကြုံဘူးနေကြရှိတယ်ကျမတို့ကဒီယာတီလာနေတဲ့အတွက်ကြောင့်မလို့အိမ်ခန်းထဲမှာပဲနေရမယ်ပေါ့နော်သူ့ကိုဘာမှသူ့နဲ့သူ့အတွက်လိုအပ်တဲ့ပစ္စည်းအထောက်အပံ့မပေးတာမျိုးတွေဒါမျိုးတွေကကျမတို့ဖိနှိပ်ချုပ်ချယ်ခြင်းတစ်ခုဖြစ်တယ်ဒါကဘလိုမျိုးအရာထိကိုရောက်သွားနိုင်လဲဆိုလို့ရှင်ကျမတို့ကြားမှတန်းတူမညီမျှမှုတွေအထိပါဖြစ်ပေါ်သွားနိုင်တယ်ကျမတို့ယာတီလာတဲ့အချိန်မှာသူ့အတွက်လိုအပ်တဲ့အသုံးဆောင်ပစ္စည်းဆိုတာယာတီအတွက်လိုအပ်တဲ့လစဉ်သုံးပစ္စည်းတစ်ခုတည်းကိုပြောတာမျိုးမဟုတ်ဘူးကျမတို့အစောကအမတွေအကုန်လုံးပြောခဲ့သလိုပဲယာတီလာတဲ့အချိန်မှာကျမတို့လစဉ်သုံးပစ္စည်းတစ်ခုတည်းနဲ့မလုံလောက်ပါဘူးကျမတို့လစဉ်သုံးပစ္စည်းကိုလဲလှယ်ဖို့အတွက်အခန်းတို့လုံးဝပေါ့နော်ကျမတို့အတွက်စိတ်ချလုံခြုံရတဲ့အခန်းရှိဖို့လိုတယ်ရေရှိဖို့လိုတယ်ကျမတို့ရဲ့ဒီအခြေအနေကိုမှန်မှန်ကန်ကန်နဲ့သိတဲ့သူတွေရှိဖို့လိုတယ်ကျမတို့ယာတီလာနေတာကဓမ္မရာဖြစ်စဉ်တစ်ခုဖြစ်တယ်တဘာဝဖြစ်စဉ်တစ်ခုဖြစ်တယ်ဆိုတာကိုသိဖို့လိုတယ်ပေါ့နော်ကျမတို့ဒီဆရာကြီးဒေါက်တာပေါင်မောက္ခဒေါက်တာဆိုးလွင်ရဲ့ဒီစာပိုက်လေးဆိုလို့ရှိရင်သူဆက်ထားတဲ့လင်္ကာလေးဆိုလို့ရှိရင်ယာတီဆိုတာဓမ္မရာအပြိုဖြစ်ရင်လာတတ်တာဒီလိုမျိုးဆက်ထားပေမဲ့ကျမတို့ဒီလူမှုအတိုင်းဝိုင်းမှာကျတော့ယာတီလာတယ်ဓမ္မရာလာတယ်ဆိုတာကကျတော့နှိမ့်ချစရာကျမတို့ဖယ်ကျင်စရာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကဒီ video property ကိုခံစားနေရတယ်ဒါအပြင်ကျမတို့လက်ရှိကြုံနေရတဲ့နိုင်ငံရေးအခြေအနေလက်ရှိကိုရီးယားအနေအထားစီးပွားရေးအနေအထားမှာဆိုလို့ရှိရင်ကျမတို့တကယ်ကိုမှအခက်အခဲတွေအများကြီးကိုကြုံရတယ်ဒီဟာတွေကိုမဖြေရှင်းဘဲနဲ့ကျမတို့ကဒီလိုမျိုးယာတီသွေးဆိုင်ရာတရားမျှတမှုတွေရောက်ရှိဖို့ဆိုတာတော့မလွယ်ကူပါဘူးဒီနေရာမှာဒါတွေကိုဖြေရှင်းဖို့အတွက်ဆိုလို့ရှိရင်နောက်ထပ်ထပ်ပေါင်းပြီးတော့ထည့်ဖို့လိုအပ်တာကတော့ကျမတို့ကဗဟုသုတတွေအသိဉာဏ်တွေမှန်ကန်တဲ့ပေါ့နော်ဒီအတွေးအခေါ်တွေထည့်ဖို့လိုအပ်တယ်ကျမတို့ယာတီလာတဲ့အကြောင်းအရာကိုဒါတကယ်မှန်ကန်စွာသိသွားမယ်ဆိုလို့ရှိရင် PDF property ကကျမတို့နောက်ကနေထပ်လိုက်ပြီးတော့ကျမတို့တက်စွမ်းတလောက်ပေါ့နော်အရှိမလဲကျမတို့တောက်လျှောက် mention လုပ်သွားကြတယ် NGO တွေကနေပြီးတော့ပဲဖြစ်ဖြစ်ကျမတို့ဒီ public toilet တွေမှာပဲဖြစ်ဖြစ်တကယ်လိုအပ်တဲ့နေရာမျိုးတွေမှာအဆင်သင့်ထားပေးထားတာမျိုးလေးတွေကတကယ်ကိုကျမတို့ PDF property ကိုတက်ခန်းတကန်နာနေပြီးတော့ဖြည့်ရှင်းပေးနိုင်မယ်ဆိုတာမျိုးလေးကိုကြားရတယ်အားလုံးလည်းမြင်ရမယ်လို့ထင်တယ်အဒီနေရာမှာဆိုလို့ရှိရင်လေကျမဒီ UNICEF ကနေပြီးတော့ပေါ့နော်သူတို့ဒီကျမတို့ရဲ့ကရင်ကအကြောင်းလေးတစ်ကြောင်းမှာတဲ့ Menswear Hygiene Management Room ဆိုပြီးတော့သူတို့လုပ်ပေးထားတဲ့အကြောင်းအရာလေးကိုရေးထားတဲ့စာသားလေးပေါ့နော်ကျမအဲ့ဒါလေးကိုဖတ်ရတယ်အဲ့ဒီအချိန်မှာကလေးလေးတွေပေါ့နော် Great 12ကလေးလေးတွေကသူကပြောတယ်သူတို့အတွက်တဲ့အိမ်သားတွေရှိပေမဲ့ဒီလိုမျိုး menstruation လာလို့ရှိရင်လဲလှယ်ဖို့အတွက်အစအစအရေအရာပြည့်စုံနေတဲ့အခန်းလေးကအရန်ကိုအဆင်ပြေတယ်သူတို့အတွက် safe ဖြစ်တဲ့လုံခြုံတယ်ဆိုတာမျိုးပေါ့နော်ဒါမျိုးတွေကကျမတို့ကအနင်းကိုလာစင်သုံးပစ္စည်းပေးလိုက်မယ်ဒါဆိုလို့ရှိရင်တော့နင်လာစင်သုံးပစ္စည်းရနိုင်မလို့နင်အတွက်တော့အဆင်ပြေမှာပဲဒါ equality ဖြစ်သွားပြီဆိုတာမျိုးမဟုတ်ဘဲနဲ့ကျမတို့ကလူတဦးတယောက်ချင်းစီတိုင်းမှာဒီဟာနဲ့ပတ်သက်တဲ့ပဟုသုတတွေပြီးလို့ရှိရင်ဒီဟာနဲ့ပတ်သက်ပြီးတော့ဖြစ်တဲ့အကြောင်းအရာတွေကျမတို့ဓမ္မတာလာစင်မှာဟော်မုန်းအပြောင်းအလဲဖြစ်တယ်ဆိုတာကိုလည်းလူတွေအကုန်လုံးသိဖို့လိုတယ်ဒါကြားရောမရောအားလုံးသိဖို့လိုအပ်တာမျိုးဖြစ်တယ်ပြီးလို့ရှိရင်ဒီ period property ကိုမဖြေရှင်းမဲနဲ့လည်းယာတီသွေးဆိုင်ရာနဲ့ပတ်သက်ပြီးတရားမျှတမှုတွေကတော့မရရှိနိုင်ပါဘူးတရားမျှတမှုတွေရရှိဖို့အတွက်လည်းကျမတို့ဗဟုသုတပေးတဲ့အသိပညာပေးတဲ့လုပ်ငန်းစဉ်တွေကနေပြီးတော့စတင်လှုပ်ဆောင်သွားဖို့လိုတယ်ဆိုတာကိုပြောချင်တယ်ဒီကုန်းချုပ်ချင်ပါတယ်ရှင့်အားလုံးကျေးဇူးများတင်ပါတယ်